ကျောင်းကြပါသလားမကြပါဘူးကျောင်းကြပါသလားမကြပါဘူးမအောင်ကျောင်းနေတာလေမကြပါဘူးကျောင်းကြပါသလားမကြပါဘူး
ကျွန်တော်ဆရာနာရှင်မပေါ်နဲ့ကျွန်တော်ရိုက်တာကျွန်တော်ရတူတဲ့သောဆန္ဒဘသူမှမပြောဘူးဆန္ဒလူတွေဆိုရင်ဆိုကျွန်တော်ရတူတဲ့ဆန္ဒဆရာနာရှင်ယူမရလားတယောက်တည်းရှိရဲ့ဟုတ်ပါဘူးအေးအေးဒီလူရဲ့ဟုတ်တယ်မလို့ဟိုမှာတကားကြီးနေပြီတကားကြီးနေပြီမောကျော်လာတယ်ကျွန်တော်ဟောပါမယ်ကျွန်တော်ရေရောက်တယ်ရေရောက်တယ်ဟုတ်ကဲ့ဟုတ်ပါပြီဆရာမောင်ဆရာမောင်ဆရာဘာလို့လဲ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 ဒီလူရဲ့ဟိုဘာကဆောင်းနေဘူးလူလားဆောင်းပါစေခေါင်းမရှိပါနဲ့ခေါင်းမရှိပါတတိရှိခေါင်းမရှိဟာတတိရှိခေါင်းမရှိနားထောင်ပေးပါတော့ကျွန်တော်တို့အခုကိုဗစ် -19 ရောဂါဖြစ်နေတဲ့အတွက်ကြောင့်ကိုဗစ် -19 ပြည်ရလိုက်မဖြစ်ပေါ်သေးဘူးယူရဲတယ်ဆေးပါကဘာပါလဲဒီချိန်နေတိုင်းကိုကိုဗစ် -19 ပြည်ရမရောက်နိုင်ဘူးလားမရောက်ရအောင်ကျွန်တော်တို့ဘုသူအတိုင်းထောက်ရမလဲနာမည်မရှိသေးဆရာနာရှင်ကောင်းချိုးဆရာနာရှင်တဦးတယောက်ရဲ့ကောင်းချိုးအတွက်မျိုးဆက်တဲ့အနာဂတ်လူငယ်များအတွက်စိုးဝဲများကိုမရရှိစေရည်ရွယ်တဲ့နာမည်မလားဟုတ်ပါဘူးဟုတ်ပါဘူးနိုင်ငံကမတုံးတဲ့နိုင်ငံလဲတုံးတဲ့ပါမယ်။ကမ္ဘာနိုင်ငံလဲမြန်မာနိုင်ငံကိုအထင်မသေးရဘူး။မှန်ပါသလား။မှန်ပါသလား။မှန်ပါလေ။ဟုတ်ကဲ့ပါသလား။ဟုတ်ကဲ့ပါလေ။တိုက်ထုတ်ရမလား။မှန်ပါလေ။ဘသူကိုလဲ။မရဘူး။မှန်ပါသလား။မှန်ပါဘူး။ဘသူကိုတိုက်ထုတ်ရမလား။နိုင်ငံအများဆုံးဒီမှာကျွန်တော်ဖြတ်ရတဲ့ဆာရွက်ရဲ့အများကြီးရှိတဲ့ကျွန်တော်ကိုယ်တိုင်ဝင်ရောက်တိတိပင်ပန်းခံပြီးတော့ကျွန်တော်လောက်တာလားနေပြည်တော်ရဲ့လောက်တာလားဘယ်လိုပါလဲ
ံချမှတ်ထားတဲ့ရှစ်ချက်နားထောင်မလားနားထောင်မလားနားထောင်ပါလေနားထောင်မလားနားထောင်ပါလေနားထောင်ရင်အဲ့ဒီချက်ကိုကျွန်တော်ပြောမယ်နားထောင်ခြင်းပါလားနားထောင်ပါလေနားဒီဒီမိုကရေစီတိုက်ပွဲနဲ့အသက်သေမျိုးသီးသည်သေးပါသေးပြည်သူသားပါသေးကြွတ်သေးရပါသေးအသည့်တွေခိုက်တယ်မသည်နဘာနေချက်ငါဒီဒီမိုကရေစီတပ်ဖွဲ့မအောင်မြင်တာကမျက်ရှင်တောင်မြတ်ပြည်တိုင်းချခံရမည်သိပါသည်ချခံပါစေပြည်သူသားတွေကြောင့်ကိုယ်ရောကြောက်ရွံ့လောက်ပြီးတဲ့ဖိုက်တယ်မသည်ရောစားပြငါချစ်ဆုံးသမီးကိုဆုံးဆုံးရပါလားလဲဆုံးဆုံးခံနိုင်ပါသည်ငါသည်သမီးပြည်သူနှင့်တူသင်ဆောင်ရသည်တွင်ကြော်ပါသည်ငါ၏သမီးပြည်သူကိုဆေးအာဏာရှင်မြေအောင်လာ၏လက်အဖွဲ့နေထိုင်ပါကမြေအောင်လာ၏ချောကျန်သောတကောကောဆန်သောစိုက်တပ်ကိုမမြင်တွေ့တော်လေဖြစ်ပါသည never later ဒီမိုကရေစီတပ်ဖွဲ့ဝင်ပြီးတော့ငါသည်အမေညီကိုမောင်နှမများအလုံးတမီးဖြစ်သူနဲ့ချီအားသူအကွက်ရဖြစ်တော့လေဒီမိုကရေစီတပ်ဖွဲ့ကဝမ်းမလဲပါ never later ငါသည်ဒီမိုကရေစီတပ်ဖွဲ့ကိုအသက်ကိုပဏာဏမထားလဲဆရာနာရှင်ကြောက်ဆုံးသည်တပ်ဖွဲ့ကြောက်ဆုံးသည်ဒီကောင်းဝင်သားမျိုးဂတိသစားပြပါသည်ကျေးဇူးတော်ပါဂတိသစားပြပါလားပြပါလေဂတိပြည်သူတွေကဂတိသစားပြပါလားပြပါလေပြည်သူတွေကဂတိသစားပြပါလားပြပါလေဒီနေ့လည်းကျွန်တော်နည်းနည်းပေါ်လို့ရပါလေပြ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 ပါလေကျွန်တော်တို့ညီတော်ရဲတပ်ဖွဲ့ဝင်နားထောင်ပါနားထောင်ကျွန်တော်အဒီနေရာကိုရောက်လာပါကျွန်တော်တို့ညီတော်ရဲတပ်ဖွဲ့ကိုယင်းနေ့ချောက်ဆိုင်ကိုဖယ်ရှားစေချင်လို့ကျွန်တော်ရှင်းတော်နဲ့မာမာမမရပ်ပြီလားရဲတပ်ဖွဲ့ဝင်ကျောက်ဆိုင်တွေဝင်နေပါတယ်ဘောမာမာနာလာမာမာလေးဘာကြောင့်ဖြစ်နေရတယ်လို့ဒီတိုင်းချောက်ချက်မှုကြောင့်ဖြစ်နေရတာဘောမာလေးမာမာလာမာမာလေးမာမာနာလာမာမာလေးအဝဆိုင်မှစနေကိုကျင်းသွင်းနေလို့ဖြစ်နေတာဖြစ်ပါလေဘောမာလေးဆရာနာရှင်မြောင်းလိုက်ကြဆုံးပြီဒီမိုကရေစီရရှိပါကငါသည်ပြည်သူများနဲ့တူရဲတပ်ဖွဲ့ဝင်အလုံးကိုသာစတဲ့ရသည့်အတွက်ဖိုက်ပေါ်ပါသည်ဟုယူဆပါသည်အစောဆုံးမကဲပါစေနဲ့တော့ဒီနေရာနဲ့တိုက်ကြတော့ကြလို့ပါလေဒီနေရာရှိကြပါစေ။နမရှိကြ။နမရှိကြဒီဆောင်နောက်ဆုံးပဲပါ။ဘာကြောင့်ဆိုဒီလိုတော့တရားတော်လို့ဖြစ်နေလို့ကျွန်တော်ဒီနေရာကိုရောက်လာတဲ့ဒီရွက်ချက်ဖြစ်တယ်။အဲ့ဒီအကြီးအကျယ်ကအဓိကကျတယ်နော်။ဒီနေရာမပြောသေးလို့နောက်မှကျွန်တော်ပြောပြမယ်။နာရီနာရီတန်နေတဲ့ကျွန်တော်ရဲ့တန်နေတဲ့ရှစ်ချက်နံပါတ်ရှစ်ချက်နာရီဒီမိုကရေစီကျွေးချော်တဲ့ဒီကဘာကြီးတဲ့ဘုံမှာက
ပြတ်သိမ်းသွားပါကစကြဝဠာတွင်ပြတ်နိုင်နေပြီရောက်ကြည့်ပါရဲ့ဘသူတွေဘသူကိုတိုက်ထုတ်ရမလဲဆိုမင်းအောင်လားလားတော့ပြန်ပြောတော့ဟုတ်ကဲ့ပါမပြန်ပြောပါနဲ့ဦးနော်ကျွန်တော်စကားတော့နေလို့ပါလာရှိရတော့ရပါလေဘသူတွေကိုတိုက်ထုတ်မင်းအောင်လားတိုက်ထုတ်ရမယ်ဘသူတွေပါဝင်ရမလဲဆိုတက်မတော်တွေပါဝင်ရမယ်ဒါပဲလားဆိုရင်မဟုတ်ပါဘူးပြည်သူရဲတွေပါဝင်ရမယ်ဒါတွေပဲလားဆိုရင်မဟုတ်ပါဘူးပြည်သူဝန်ထမ်းတွေပါဝင်ရမယ်ဒါတွေပဲတော့မဟုတ်ပါဘူးဒီသူတွေလည်းပါဝင်ရမယ်။ဒါတွေပဲတော့မဟုတ်ပါဘူး။လက်နဲ့ကြိုက်တော့ပြဝင်တယ်လည်းပါဝင်ရမယ်။မှန်ပါလား။မှန်ပါပါလေ။ကျွန်တော်အဲ့ဒါကိုရွတ်ပေးမယ်။တစ်ချက်ချင်းတစ်ချက်ချင်းခုနမှန်ပြီပါကြပါသလား။မှန်ပါပါလေ။ဘယ်သူတို့ကြိုက်ထုတ်ရမလဲ။မင်းအောင်ပါဘူး။ဘာတို့လဲ။ဒီလိုပဲကြိုက်ထုတ်ပါ။ဘာတို့လဲ။ဒီလိုပဲဘယ်သူတွေပါဝင်ရမလဲ။တမန်တော်ပါဝင်ရမယ်။တမန်တော်တွေပါဝင်ရမယ်။မှန်ပါသလား။မှန်ပါပဲ။ဒါလည်းလား။ဘယ်သူတွေပါဝင်ရမလဲ။ဘယ်သူတွေပါဝင်ရမလဲ။ဘယ်သူတွေပါဝင်ရမလဲ။ဒါနေမဲလား။မဟုတ်ပါဘူး။ဒါနေမဲလား။မဟုတ်ပါဘူး။ဘယ်သူတွေပါဝင်ရမလဲ။မပါဝင်ရဘူးလား။ပါဝင်ရမယ်။မှန်ပါသလား။မှန်ပါတယ်။မှန်ပါသလား။မှန်ပါတယ်။ဘာလို့ရပါလဲ။တိုက်တော့ပါမယ်။ဒါဆိုရင်တော့တိုက်ကြရမယ်။ဟုတ်ပါပြီ။ဒါဆိုရင်ကျွန်တော်တို့ဘာလို့ရမလဲ။ရှင်းအောင်ဆိုရမယ်။ဒါဆိုရင်ဘယ်သူလဲ။မင်းအောင်လား။မင်းအောင်လား။ဘုရားသခင်ကအညာလား။မင်းအောင်ပဲ။ညာလား။မင်းအောင်ပဲ။ယေရောဖွဲ့နေ။နန္ဒရယဖွဲ့နေ။ဇကာယတိုက်တဲ့သားကြီးဖြီးနေအားလုံး။ဘုရားဖွဲ့ပြီးနားတော်လေအား။နိုင်ရည်ဖွဲ့ပါနိုင်ရည်ဖွဲ့ပါဟောမအဲ့နာနာကြီးရဲ့ရှင်းတာလာပဲဟောနာနာကြီးရဲ့ရှင်းတဲ့ဒီကာလာလေးပါနိုင်ရည်ဖွဲ့ပါနိုင်ရည်ဖွဲ့ပါအားလုံးစီအုပ်စီဟောနာနာကြီးရဲ့ရှင်းတာလာပဲဟောနာနာကြီးရဲ့ရှင်းတာလာပဲဘုရားကဝယ်မင်းရဲ့ရေဘုရားကျမ်းပေးလို့ပြဘူးကျွန်တော်တို့အကျေဖွင့်ရင်ကျွန်တော်တို့တက်ခဲ့မယ်ဘုရားဒီကျမ်းဝယ်ရမပြီးဘူးဘုရားဘာပါလဲဘာပါလဲရေကျမ်းသာဆန္ဒပြကြမယ်ဘုရားဒီကျမ်းဝယ်ရမပြီးဘူးကျွန်တော်ချစ်အရှင်အနေမဘာမလာတက်ခဲ့မယ်ဘုရားဘုရားဘုရားဒီလိုမျိုးနဲ့ဆက်နေကြတာနိုင်ပါလေပါလေအားလုံးရှိဝတ်တက်လာကြပါဦးဘာသာရေးတဲ့လူတွေဘာသာရေးတဲ့လူတွေတင်တာတိုက်ပြီလားဒီချိန်တော့ငါတို့ IDC ရဲ့ဘူရကျော်နဲ့ဘူရတိကလာရဲ့ရေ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 မောင်းတဲ့ဆာမီယောတိုက်တယ်ကျွန်တော်တို့နိုင်ငံရေးတပ်ဖွဲ့ဝင်တွေကျွန်တော်တို့ပြည်သူတွေငြိမ်းချမ်းစွာဆန္ဒပြနေတယ်ငြိမ်းချမ်းစွာဆန္ဒပြနေတယ်ငြိမ်းချမ်းစွာဆန္ဒပြလို့ကျောက်ဖွဲ့မဲ့ဆိုရင်နိုင်ငံသားဥပဒေနဲ့အရေးလူကတိမဲ့ဆိုတာဒီပါတော့လားပြည်သူရေးဒီလိုရဲ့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 အရှင်းဝတ်တက်ပြေးပါလားလောဘလူရဲ့အရှင်းဝတ်တက်ပြေးလားရှင်းဝတ်တက်လို့
Now go, now go, now go.